ကိုယ်တော်မြတ်ကြီးသည်ပုပ္ပယံကြောင့်မှသရဉ်သုံးနေတော့ဒါဝိညာဏတပ်ကြီးကတရားကြီးကဥယျံထဲမှာနာရမိနတ်သားတွေနဲ့ယောမပောင်းနေလို့ဆက်လာတော့စိတ်ကူးခုပေါ်လာတယ်လို့တရားကျော်မှတ်ထားရမယ်။ဒါကံကိုယ်တော်မြတ်ကြီးကပုပ္ပယံကြောင့်သရဉ်သုံးဒါဝိညာဏမှာရှိတဲ့တရားကလည်းအပြောဆိုပြီးကရဏမိနကားရဲ့သုံးတဲ့အေယဝံစင်ကြီးရှိပြီးဒီကရာဥယျံနဲ့ထွက်ပြီးဒီကရာတော့ဥယျံဘဝရောက်ရင်ပဲစိတ်ကူးလေးတစ်မျိုးပေါ်လာတယ်မှန်ပါပါဘာကံကြရတဲ့ကပါတဲ့အလင်းအောင်လေးဖြစ်တဲ့စိတ်ကလေးတစ်ခုပေါ်လာတယ်မှန်ပါပါကံကြီးရင်မှန်သူပြောနေရင်ပြောမှာပေါင်းတယ်လို့ဆိုမှစိတ်ကူးလေးနိဗ္ဗာန်ရောက်ခြင်းနဲ့စိတ်ကူးလေးကချက်ထိုးပေါ်လာတယ်လို့မှတ်ရမှန်ပါပါဘုရားအဲဒီနိဗ္ဗာန်ရောက်တဲ့ရောက်ခြင်းနဲ့စိတ်ချက်ထိုးလေးကဘာဝါလေးမလို့မေးတဲ့အခါကျတော့သမမသူရှိပြီးဥယျံဘဝဆက်လာရင်တဏှာအမြန်ကုန်တဲ့နည်းဟာဘယ်နည်းပါလိမ့်မလို့ဆိုတဲ့စိတ်ကူးလေးပေါ်တယ်မှန်ပါပါတဏှာကိုအမြန်ကုန်စေတဲ့နည်းဟာဘယ်နည်းပါလိမ့်မလဲသိကူးလို့ပေါ်လာမှန်ပါပါဘုရားသူသိတာရမို့ဘုရားကျေရသနာ့ကိုအမြန်ကုန်စေတဲ့နေ့ကဘယ်နည်းများရှိပါလိမ့်မလို့ဆိုရဲတွေ့လုံးမင်းပေါ်မှန်ပါပါဘုရားဒါတော့ဘုန်းကြီးကဓမ္မကိုမှတ်ထားကြရတာဖြင့်ဩသနာကုန်ရင်နိဗ္ဗာန်ရောက်တာမှန်ပါပါဘုရားသနာကုန်ရင်နိဗ္ဗာန်ရောက်တယ်လို့ဘုန်းကြီးကဓမ္မကြီးကမှတ်ထားပါမှန်ပါပါအဲ့တော့နိဗ္ဗာန်ကိုလည်းဘုန်းကြီးကဒီနေရာရှင်းနေပါလေနိဗ္ဗာန်ဆိုတဲ့ဥစ္စာဒီမာရင်တို့သမောင်တို့မှတ်เสียကဩခန္ဓာဝန်ခံရတဲ့ဒုက္ခလည်းမရှိဘူးမှန်ပါပါဘုရားဒီလိုမျိုးသုတ်တင်နေရတဲ့ဒုက္ခလည်းမရှိပါဘူးဒီလိုမျိုးသုတ်တင်ရတဲ့ဒုက္ခမရှိတဲ့တွေ့ရှာမှုကိုဒုက္ခလည်းမရှိပါဘူးမရှိဘူးလို့မှတ်ထားပါနော်မှန်ပါပါမြတ်ဝါရောင်းရဲ့အောင်းရတဲ့ဒုက္ခခန္ဓာငါးပါးနဲ့ပြောပြဆံပြီးယောဂထူတဲ့ဒုက္ခတွေမရှိဘူးတဲ့ပြီးတော့ဒီလူမာကြီးဖြစ်ပြီးသူ့အာကိုရတော့မလိုလုံးကအာကိုရတော့မလိုလိုဒီဝေနာမှာအဆောင်မြောက်ဖို့ဆိုတဲ့စိတ်ပမှန်ချင်းကိုယ်ဤပမှန်ဉာဏ်မကနိုင်မကြွနိုင်တဲ့ပမှန်တဲ့ဗျာဒိဒုက္ခတွေရောမရှိပါဘူးဒီကနေ့ဝိညာဉ်ကဒုက္ခနည်းမှာမချုပ်နိုင်လို့ကိုယ်မိတ်တွေဒီမိတ်တွေခြင်းလာပြီးမြင့်ကြီးငယ်ကြရတဲ့ဒုက္ခကိုသိပါဘူးဗျာ။ဒီကနေ့မှဒကာဓမ္မတို့ဖြည့်ဖြည့်စဉ်းစားတော့နော်။ဒီကနေ့ကဘုရားရဲ့ဝိညာဉ်ချုပ်သွားတယ်လို့မောင်းနေတဲ့နဲ့ကိုယ်လုံးကြရတဲ့ကုသိုလ်ကိုပြုရတဲ့ကုသိုလ်တွေတွဲရမဲ့လမ်းကြီးကိုမြင်တဲ့ကိုတယောက်ပဲမြင်ရတဲ့အမှတ်သားဥပမာရှင်သေးတယ်မသေးခင်ကမြင်ရမသေးခင်ကမြင်ရတဲ့အမှတ်သားရှင်ကြီးကလည်းတဲ့ဆိုတဲ့ကူကအင်းကိုကသာယသမီးစီပွားရေးနဲ့ချိန်ကုန်နေတဲ့ပုဂ္ဂိုလ်တွေဥပဒနာလို့မလုပ်ခဲနဲ့သစ္စာမမြင်မဲနဲ့နေတဲ့ပုဂ္ဂိုလ်တွေကြတော့ခွင့်နဲ့ကြည့်သေးရလားချင်းမယုံကြည်သေးကမြင်ဝိညာဉ်ကမချုပ်သေးမှန်ပါပါအသက်မသေးသေးဘူးပေါ့မှန်ပါပါအဲ့ဒီမှာတခါတည်းဥမာရေဥတ္တမောင်တို့ခေါင်းပေါ်မှာမြေကြီးငယ်ကြတယ်မှန်ပါပါဥပဆွေးတို့နော်မှန်ပါပါခေါင်းပေါ်မှာမြေကြီးငယ်ကြတယ်ဆောရှင်းလို့ကြပါလိမ့်တော့လို့တခါကျေလို့ဥဒ္ဓဘုရားလည်းလို့ချင်းသူသားမယ်လားသူတယောက်ချင်းမြင်ပြီးကြတာငါအနေပါခဲ့လို့အဲအရောက်တော့ပြမာရတော့မှာပဲဒီကိုယူနေပေါ်ဆိုညစ်ကြပါဒီချိန်မှာဝိညာဉ်မချုပ်ပြီးဘုရားဓမ္မကဒီချိန်မှာပါဘုရားငယ်ကျေခုံးနေတယ်ဗျဟင်ဘုရားကုန်းမှာပေါ်ဆိုရဲလောကီဥမာတွေတလယ်လုံးနဲ့ပြန်ရှားယူရှိတယ်နဲ့ဒီလိုလဲစိတ်ကောင်းစိတ်မြတ်တည်းရှိပါလေမဟာမရသေးလို့ဒီတော့ကတော့မလုပ်ရသေးတာကဟုတ်နေတာပေါ့ဗျာ။ဘုန်းကြီးမတ်တန်နဲ့ဒီဘုတ်ဒီဝါဆိုရောက်လာတော့ဒီညံနေမသေးခင်ကမြင်ရ။မသေးခင်ကမြင်ရတော့နေ့ချင်းငယ်လေးက
ကြာပြီးကလာဩနာနဲ့သတ်ကြမရချင်းဆွေကြောင့်မျိုးချင်းနေခံရတာနဲ့သူတို့တွေလုံးမနေရတယ်ကိုယ်ရေးပါမှမပါလို့အခုမြင်ရတဲ့ငါသွားရမယ်လမ်းကပြန်လမ်းဆိုလမ်းကျန်ပဲလေးပါပါလားအရေးကောင်းတဲ့ပုဂ္ဂိုလ်ငြိမ်းမိပြီမြန်ပါပါဘိဋ္ဌံကောင်းမှာကိုယ့်နဲ့ကြည့်တွေကလားဆွဲတဲ့ပုံနဲ့မြန်ပါပါတောင်ကြီးတွေ၆ကြီးတွေကြားကြီးတွေမြန်ပါပါဥမာရနေဥသမောင်းလို့ဘုရားချွေးလို့ဒီချိန်ကျမှပြင်းပြင်းထန်ထန်ရသေးရဲ့မရပါဘူးအခုရတယ်လို့အောင်းမေးမှန်ပါပါဘုရားအခုငါတို့ဒီမှာခရီးရင်ဆရာသမားရှင်မှာလာသိရှိကတော့အော်ဟိုချိန်မှာကိုကျိုးနေလို့ဆိုရဲကောင်းပါနေရွှဲကြပြီးဒီကရဘာလည်းမတတ်နိုင်သမီးလည်းမတတ်နိုင်ဘဲနဲ့ကိုသွားမယ်လားကြီးကိုမြင်ပြီးဝန်းနေတဲ့ကိစ္စကြီးမှန်ပါပါဘုရားသိကြဆရာကောင်းပါဘုရားအဲ့ဒါခင်ဗျားတို့ကြော်တော့ကျင်းရမယ်ဆိုတဲ့အဓိပ္ပာယ်ကိုဒီကရွှဲရှင်းမှာရှင်းပါဘုရားကြော်တော့ကျင်းရမယ်အဲ့ဒီကိစ္စကလည်းဒကာဓမ္မလည်းသူစမ်းမယ်လို့ပြောပါတယ်။နောက်တရားအကြောင်းနဲ့ဟောမှာပါပဲ။ဒါပါလို့ကြာတော့ဦးဆရာဘုန်းကြီးကလည်းဉာဏ်ရပြီဒီတရားဘာပြောတာလဲဆိုလို့ရှိရင်နဲ့။ဩဆရာဓမ္မတော်ဆိုတာဒကာဓမ္မလေးအနာကသံပြီးမြင်တဲ့အတွက်တတိယမိတွေဟေးဒီလိုမနေနဲ့ဟေးဝိပဿနာဉာဏ်ဉာဏ်အားထုတ်မင်းအဲ့ဒီကိစ္စကဥပဒနာကအာမထုတ်လို့ရှင်းမင်းဒီကိစ္စမင်းတွေ့ရတယ်မဲ့မှန်ပါပါဘုရားဒီငိတ်ကြတဲ့ကိစ္စသေကံကြီးဘုရားမပြောနိုင်မဲနဲ့ကိုတယောက်ကဝင်နေပြီးမျက်ရည်ကျဒီတက္ကနာမှာဥမာရဝိညာဉ်ချုပ်သွားတယ်မှန်ပါပါမနဲ့တာဘူးမှန်ပါပါဒီတပည့်ကြီးတွေကပါကြေရောရမှန်ပါပါအမှန်ကိုကျိုးနေပြီဆိုတဲ့အဓိပ္ပာယ်မရောက်ဘူးမှန်ပါပါဒါကလူတိုင်းတွေ့ရတယ်အလုံးလုံးထားတဲ့ပုဂ္ဂိုလ်ယူသောနတ်သောအကုန်တွေ့ရတဲ့ကိစ္စ။အဲဒီတော့ခင်ဗျားတို့ကသူဆရာဘုန်းကြီးကဒီလိုလိုရင်ဒီကိစ္စမတွေ့ရပါဘူး။မြဲရင်းငင်ကြတဲ့ကိစ္စမတွေ့ရပါဘူး။ပြုံးပြီးကြတာကဓမ္မတွေသိရပါလိမ့်မယ်။ဒီဟုပြောတဲ့ဘုန်းကြီးပြောတဲ့ကလည်းပြုံးပြီးကြတာသိရ။ပြုံးပြီးကြတာသိရတာကတခြားရောဘူးတဲ့ကဓမ္မဒီအလုပ်သဘောတွေကမင်းညာတွေကဝန်နဲ့ရောက်ပြီးကြတာနေတော့နိဗ္ဗာန်ကြီးကိုမြင်ရတော့ဘုသူတိသွားရလမ်းကြီးတွေကအဲ့ဒီကောင်မှတရှင်ကူပြီးသွားရမယ်သူတိကနိုင်သားတွေလာဆိုင်ပြီးကျူးနေတာမြင်ရတော့ရောက်တော့ဘောနာရခြင်းသူတိကလည်းနိဗ္ဗာန်ကူရမှာပဲဆိုပြီးကြတာသူသွားမယ်ခေကလမ်းဒီလူပြင်နေရတဲ့လမ်းကြီးတဲ့ရှင်းနေပြီကလည်းချမ်းသာတွေကမြင်နေရတာတကယ်ကြည့်ပြုံးပြီနေမှန်ပါပါဘုရားရှင်းရပြီမှန်ပါပါဒါပြန်ဘုန်းကြီးတို့ကဓမ္မတွေနေရင်းဆရာဘုန်းကြီးကဘယ်နဲ့ကြံကြလို့မကြိုးစားပြီးနေရင်းပြောနေပါလေမုန်းတနေ့တစ်ချိန်တစ်ချိန်တိုင်းနဲ့ပြောတွေ့ရင်းနဲ့ဆုံးမအော်ပြုံးပြီခြင်းလို့ခေမှန်ပါပါရှင်ဘယ်လိုသိသိကြလဲဘာဖြစ်လို့တော့မဲတဲ့အခါကျတော့မသိရမှလမ်းကလည်းမဟုတ်တော့တကယ်ကျသေးကြမှာမှန်ပါပါအဲ့ဒီဒီကနေ့မှဒီကဓမ္မတွေခွန်ကြီးတို့ကလည်းအချင်းမပြီးလို့ကိုခိုင်းမှတို့တို့ကဘာမှမလုပ်ခဲ့လို့မက္ကံလမ်းတော်ကြီးကမတွေ့ရှာကြတယ်ဒီကနေ့မှမဲရွဲ့ဒီကရကကိုကျိုးနဲ့ကိုအကျော်တွေကဆွဲမြင်ရတဲ့နမိတ်တွေကလာတဲ့ကိုတယောက်ချင်းမြင်နေရတာဘုရင်မာရပြောလို့မဖြစ်ကြောက်ကြရလန့်ကြရတဲ့ဓာရီသံမီမြင်ရဘုနဲ့ကြီးတွေလာဆွဲရမြင်ရမယင်းကြီးတွေဟုံးတော့နေရမြင်ရဒီလိုမြင်ရတော့ဩတို့နေခဲ့ပြီဟာရှင်ယခုအချိန်ဖြင့်လုံးလုံးအဆိုးတွေပေါ်ပါတော့လားဆိုပြီးကာလတကယ်ကျနေကြမြဲရင်ကြဒီကာလမာရယုတ်သမောလောဘချွေးတို့ဝိညာဉ်ချုပ်မှန်ပါပါချုပ်တင်တယ်ဇနီးရတဲ့နေရာရောက်ပါမှန်ပါပါကဲကဲရင်ရင်ရှိသေးတယ်မှန်ပါပါသဘောပါကြပါပါဒါဖြင့်ဉာဏ်မတွေ့ရမှာလားတွေ့ရမှာလားသိကိစ္စဆိုတာမေးတော့ဘာကြောင့်ရှိတယ်လဲတွေ့ရမှာပဲမရှိတယ်လေတွေ့ရတယ်မှန်ပါပါတို့တော့အဲ့ဒီအချိန်ကြမှပြင်ပေးပြင်ပေးလို့လည်းမရပါဘူး။မရပါဘူး။အခုခွင့်ပြင်ပေးနေတဲ့မက္ကံလို့ဝန်တဲ့ရောက်ပြီရှင်။အဲ့ဒါမက္ကံလမ်းမပေါ်လို့မှတ်လိုက်ကြမှာ။
ဒီကံကနေကြောက်သွားတာလည်းမဟုတ်မသေးမြင်နေတဲ့တခါမှမမတွေ့ဘူးတဲ့ချမ်းသာရှိတဲ့နေရာကိုချမ်းသာဆုံးရှိတဲ့နေရာတခါလဲမြင်နေနေရာရောက်ရောက်သဘောကျပါဘူးအဲ့ဒါကြောင့်ဘုန်းကြီးတွေကဓမ္မတွေဒီဥစ္စာတရားကိုပဲ32ကြိမ်တိုင်တိုင်ဆုံးမှာမင်းမပေါ့မင်းမပေါ့ဒီကံကြီးမှမြေကြီးငယ်မကြခြင်းနဲ့မြေကြီးငယ်မကြခြင်းနဲ့ဆိုတဲ့ဥစ္စာ32ကြိမ်တိုင်တိုင်တခါကျွဲဆုံးမှာဒါကတော့ဒုရယုတ်ဆရာရင်းမကြည့်ဘူးလားကြည့်ကြည့်ပါဗျာ။ဒါကဘုရားရဲ့ခွင့်ရယုတ်ဆရာဓမ္မတွေမဲ့ပြန်လို့ကိုလုပ်ပြီးပြင်ပြီးသားရှင်ပြီးသားရှင်းနေကြပါလေ။ရှိတဲ့ပုဂ္ဂိုလ်ကြတော့ပြုံးပြီးကြလာ။အဲမြေဩတွေသွန့်ပြီးကြလာ။ရွှေဥရတယ်စိတ်ထဲမှာပြုံးပါဗျာ။သဘောကျ။ကျပါဗျာ။အဲ့တော့ဘောလို့ရင်မဲ့ရွယ်ပြီးဖြစ်ဖြစ်လူဘုံနဲ့မှလည်းရှင်းမပွဲရပါဘူး။သံဃာမှာလည်းကိုယုံနေခြင်းပါ။မှန်ပါဗျာ။ယုံတယ်နဲ့လူဘုံလည်းပါလဲတင်းနေတယ်။မှန်ပါဗျာ။ရရဌာနနဲ့ဒုက္ခကသိငင်းနေပြီးသွားရ။မဲ့ပြင်ပဲကြယ်မဲ့လူရှိတယ်ဆိုပြီးမဲ့ပြင်လို့ဖြင့်ရိုးကြည့်ကြည့်ချောက်ချောက်ဆိုပြီးကလာဒကာတော်ကကျိုးကြပါဆိုတာတရားအကြောင်းနဲ့အကြောင်းမပြောခင်ရာဇဝတ်တိုက်တွန်းပါဘာမဲ့သမန္တဥပသေတို့ကိုရေးနော်မှန်ပါပါခင်ဗျားတို့သူရှိတဲ့အလုတ်ကင်ဒီရောင်းဝယ်ရွှေရွှေငွေတိုက်ဒီတိုင်းတခါကျွေးအလကားနော်ယောဂတခုသတ္တံသင်္မယောဂတားနိုင်တဲ့သဘောမပါဘူးမှန်ပါပါဒါပါလားမှန်ပါကနာရမြောက်လို့သာကျွတ်တော့မြောက်နေကြတာပယောကဝင်နေလို့သာမြောက်ပြီးဒီကရာတို့တော်သေးရဲ့နေသာဆိုင်သာရှိသေးရဲ့ဆိုပြီးပြောနေတာမှန်ပါဗျာအာဟုဇ္ဇာအချက်ကမဲခင်မရှိဘူးမှန်ပါဗျာရှင်းလားရှင်းပါဗျာအာဟုဇ္ဇာအချက်ကမဲခင်မရှိဘူးမဲခင်ဆိုတာကဓမ္မတွေဘုရားများပေးလိုက်တော့အလွယ်လေးပါမှန်ပါဗျာမရအရာယူပါဆိုတာချင်းလက်လေတောင်းပါမှန်ပါအရာအရာယူကြစမ်းပါဆိုတာတိုက်ရတယ်လေခင်ဗျားတို့တောင်းပါမှာဓမ္မရလို့ခြင်းပြန်မဲ့ရွယ်ပြီးသေးပြီးကာလအသေးဆုံးနဲ့ရောက်ရအနေဆုံးဖြင့်ခင်ဗျားတို့ကျုံရတော့ဒီမဲ့ရန်လို့ပြာပြီးတဲ့ပုဂ္ဂိုလ်များကြတာတော့ဝင်အသေးကောင်းမှန်ပါပါရောက်ရအနေကောင်းမှန်ပါအနေကောင်းဆိုတာနိဗ္ဗာန်ရောက်ရောက်မှန်ပါအဲ့ဒါကြောင့်ဒီဓမ္မတွေလုံးနာဝရိယမလျှော့ဒီလိုလမ်းနှလုံးမှာကြားနိုင်တဲ့ခက်ကလည်းသာသနာရှိတုံးမှာသာသနာရှိပြန်တော့လေပြောတဲ့ဆိုရတဲ့ပုဂ္ဂိုလ်နဲ့ကျုံမှာလမ်းပေးတဲ့ပုဂ္ဂိုလ်နဲ့ကျုံမှာလမ်းပေးတဲ့ပုဂ္ဂိုလ်ရှိနေပြန်တော့ခင်ဗျားတို့နဲ့ဆုံးမှာမဆုံးရတာကအဲ့ဒါကြောင့်ဘုန်းကြီးတို့ဒကာဓမ္မတွေဩတော်တော်သေးရဲ့အသေးကလည်းမတော်သေးပါပါရှုရတဲ့နိုင်ငံလေးရထားပြီပါပါဒါလေးကအကျွေးရမှာပဲဆိုတော့ရှင်ရင်မတ်တန်နဲ့မြင့်သိချရဆိုတာအလုတ်ကပြောလိမ့်ပါပါရှင်ရင်မတ်တန်နဲ့မြင့်သိချရဆိုတာခွန်ကြီးပြောတာနဲ့ပါလိမ့်မယ်အလုတ်ကသက်သက်ခံပါပါခင်ဗျားတို့ကိုယ်တိုင်ဒုက္ခဆုတာမြင်ရပါပါဘောပုဒ်ကာသသိင်းဒီကိုငိမ့်တော့ဘောဆိုရင်ကျုပ်ပြန်သိမှာလည်းမပြတ်ပါဘူးပါပါရရဌာနမှာလည်းကျွတ်တော်ဒီလမ်းဆုံးပါလေခရီးတယ်မဟုတ်တော့ပါဘူးဘုရားကိုယ်တိုင်ကြီးသွားမြဟိုမျိုးမှခရီးတယ်လို့မှန်ပါပါဒီလမ်းတွေလည်းကိုရုပ်သိမ့်ပါပြီဆိုပြီးကြကရှင်တော်ကလည်းကတရားအထုတ်တွေကသိနေတယ်မှန်ပါပါအဲ့ဒါကြောင့်အကျိုးတရားတော့မဟုတ်ဘူးလက်ငင်းတရားဖြင့်နေတော့ဥမာရေဥသမန္တဥပသွေးတို့ဩဝါဒတရားတွေချိန်ကြမဟိကိုယ်ကြီးကိုကြီးမဟိဆိုရက်ကဒီနေ့စိတ်ကြောက်ဖြစ်ပါမပြောင်းရင်မဖြစ်ပါဘူးနော်မပြောင်းရင်မဖြစ်လို့လေးလေးနက်နက်ပဲဥမာရင်ပြောင်းတယ်ဒီလိုမှမပြောင်းလို့ရှင်လည်းခင်ဗျားတို့ကအာဟုဇ္ဇာသမဏညလေးအာဟုမှာဆိုပါအာဟုဇ္ဇာသမဏညဆိုတာခင်ဗျားတို့သင်္ကေတနဲ့သင်္ကေတဖြစ်တဲ့အခါကျတော့မပြောလို့မရဘူးရတယ်ထားပါဘူးဩအလွန်ခံလာခေါင်းရဲ့ဘယ်ကမောပြည့်ကိုမပြောလို့မရဘူးမပြောလို့မဟုတ်ဘူးဥပစီကြီးကာလ
နေကြတယ်ဆိုညာဆိုလေဥပဒေဥသမောင်ကိုသိချရပါသိချပါဘူးညောတော့ခွန်ရဲ့စီတော့ပုံရည်ပြီးတွားတာလူပါမြင့်အဲ့ဒါမျိုးပါလေအာဟုစမို့ပေါ်ကြတကဘောတော်ကြီးကတွေ့ပြန်တယ်လူရောမြေကပင်လေတဲ့ဟိုလေဒီလေနဲ့ရောက်နေလို့ကိုနဲ့ဆိုတော့ဘုရားကြည့်တွေ့ပြန်လဲသူရဲ့တန်လက်ဒီဒီဝဲနေတယ်တွေ့လို့ရှင်ဥမာရံအစင်းရေးသွားတယ်မှန်ပါဗျာအင်းဒါလည်းအာဟုလို့ဖြစ်သေးပါဖြစ်ပါဗျာတကယ်မက်ပြန်ဖောင်ကြီးဘယ်လိုင်းဘယ်လေးဘယ်ရင်နဲ့မှဘယ်လေးနဲ့မှမပြတ်နိုင်တဲ့မက်ပြန်ဖောင်ကြီးရတာလို့ရှင်တရားဓမ္မကိုသိချာမှန်ပါဗျာဒါကြောင့်မက်ပြန်ဝန်တဲ့ရောက်ပါလေမက်ပြန်ဝန်တဲ့ရောက်ကြပါလေမဲ့ကံဝန်တဲ့ရောက်ပြီချင်းမြို့ချအားဟုတ်ပါတယ်ကွာသူဘုရားကနာထကကိုးဝေရရှာကြကွာဆိုတော့ဆံများမဲ့ကံပေးချပေးပါဘုရားဒါကကြည့်သဘောကျရပါဘုရားဒါရင်ဘာအားဟုတ်ကြအားလုံးရဲ့ဓမ္မရမိပတ်သမင်းရတာလို့သာပိတိကာလဘုရားတော်မူကြရောဘုရားတဲ့အလို့ရောခင်ဗျားတို့မဲ့ကံပေါ်ကြီးတဲ့ကိုယ်ပိုင်ရပါလေဆိုပြီးကာလအခုတော့ပြင်းမောပြက်တုံးဘယ်ဆွဲရမှမသိတုံးဖြစ်ဒါကြောင့်ဒါနာဖောင်းလေးကလည်းမပြောတော့ဘူးဥမာရင်သိအာမကိုရောသီလဖောင်းလေးကလည်းဝါးပါပါဖြစ်နေတော့တရားအာမကိုရောရဲ့ငင်းငယ်တာကံပြီးတော့ကြကတိနေသွားပြန်အဲ့တော့ဘုရားကလည်းမက်ပြန်ဖောင်းကြီးတစ်ခုသာလဲဘယ်လမ်းဘယ်လေဘယ်ကြီးရဲ့ဘယ်ဝဲနဲ့မှကျုံညာတော့သူကတုံညာလို့ချင်းပြက်ချင်းစီးချင်းမရှိတဲ့မဲ့ကင်ယထာမဲ့ကင်ဖောင်ကြီးကိုဖြစ်ပြည့်ရှိလို့ချင်းရပါတယ်မှန်ပါဗျာနောက်မဲ့ကံမြန်သွားဖြစ်ပြည့်အောင်မဲ့ကံမြန်လဲကိုယ်ခင်ရပါမှန်ပါဗျာအဲ့ဒီဖောင်ကြီးကလည်းခင်များတို့ဓာဏပြည့်တယ်လို့မှတ်ပါနဲ့မှန်ပါဗျာခင်များတို့သီလထောက်တည်တယ်လို့မှတ်ပါမှန်ပါဗျာယောက်ျားလို့ချင်းယောက်ျားကပိုင်တဲ့မဲ့ကင်ဖောင်မှန်ပါဗျာမိမလို့လို့ရှင်မိမလားငါ့ဘောင်မင်းသိခဲ့လို့မခေါ်ပါဘူးမခေါ်ဘူးကတရားရှင်ပါအဲ့ဒါကြောင့်ဘုန်းကြီးကဆုံးကယောက်ျားလေးတဲ့ပုဂ္ဂိုလ်ကဟောမင်းတို့ကဘုရားတိတ်ကံမင်းတို့ကမင်းတို့အာထုတို့လားပြန်အမြပေးအဲ့ဒါကဓမ္မကုသိုလ်သီလကုသိုလ်ရတော့မိတ်ဆက်ဖောင်ကြီးကုသိုလ်မျိုးကအမှန်နဲ့မရပါဘူးဘုရားကကိုရမယုံလို့ရှင်ခမရတော့ကိုယ်ရင်ရွေးကြည့်လိုက်ခမရတရားတော်အဆုံးကိုရွေးကြည့်လိုက်သစ္စတံဝေရိတ္တောဝိမြူဟိရစံတကပြောပါဘုရားရရတယ်မခမရတို့ကဓဘာဆိုးနေတာတော့ဆိုပြီးခမရတို့တရားချက်ဟောတာသာလုပ်နေတယ်ဒါကတရားချက်ဟောမှန်ပါဘူးတရားရှိခိုးတဲ့ဘက်ကတော့နေသင်ပြတဲ့ဘက်ကဒါပါတဲ့သစ္စာအပီးပြီးဝေဝိညူဟိမဲ့ကင်အထုတ်တဲ့ပုဂ္ဂိုလ်သားရင်ဝေရိတ္တကိုရအပီးပြီးရကိုလို့ကိုရသာဝိသရင်သာမဏိယမေခင်မဲ့ကင်လို့လို့ရအပီးပြီးရဟေးတကအမျှပေးလို့တဲဖောင်ကိုတဲကကူးတက်ပြီးလိုက်မယ်ဆိုတော့မရဘူးလို့သာเสียมราติสิทธิ์จันเวรีตะโววิญญูติครับไดเวตะยธรรมะริปาลีวิปาวิญญูติมัคคันละโกอาทุจะปุคคโตทีฆาสิทธิ์จันอตีติมัคคันผ่องจีโววิญญูติปัญญาชิอุปัฏฐานะละลุจะปุคคโตทีตาลินวิญญูติโซระสะอุปัฏฐานะละลุจะปัญญาชิมาသစ္စာတည်သည်ယောက်ျားလို့ယောက်ျားပြက်ခဲရမိန်းမလို့အပီးပီးကရနိုင်ရတယ်တဲ့တေကအကုန်ဆွဲပြီးဒီဘောပေါ်လိုက်ခဲ့တော့လို့မအိုရမသိရမနာရမကွဲရမကွဲရမစိုးရင်ရလို့လိုက်ခဲ့ယောက်ျားကမကဖောင်ရလို့မိန်းမနဲ့ပေါ်သာသမီဆွေမျိုးညာတကားတွေကိုဥမာတဲ့လို့သတ်မလို့မခေါ်နိုင်ဘူး။ဒါလေးတော့ကြည့်ပါဘုရားဟောတာသစ္စတံဝိရိယပေါ့ဝိညာဉ်ဝိညာဉ်ဉာဏ်ရှိသစ္စတံအသေးအသေးဆိုတော့ကဲသူများပါလေအသေးအသေးတယောက်စီပဲလေလုံးတဲ့တယောက်ပဲရမယ်ကွာ။ကြံရဲ့ပုဂ္ဂိုလ်ဘုရားကဲခင်ဗျားတို့က
ဒါနတရားတို့သီလတရားတို့မင်းငါလုပ်ခဲ့ရရောက်အမြယူတော့ဆိုတဝိယဒီလိုမောင်းမင်းမှန်ပါပါမဂ္ဂင်လုပ်ပါဒီလိုမဟုတ်ဘူးမှန်ပါပါတဲကွာချောက်ပါချောက်ပါဘုရားတကယ်ကြွတာကြောင့်ပုဂ္ဂလများအမြတိုက်တွန်းလဲရှိဟေပါဠိကဘုရားဟောတာကဒီလိုရှိမှန်ပါပါဘေဇံဝိရိယဘောဝိညုပိဝိညုပိမဂ္ဂင်လုပ်ကိုအာရုဒ္ဓပုဂ္ဂိုလ်တွေပိစ္ဆတံကိုယ့်အတွက်ကိုယ့်အတွက်ဟုတ်လားမှန်ပါပါလဘတိရနိုင်သည်မနာပါဘူး။ကဲကိုယ့်ဆက်ကကိုရ။မနာပါဘူး။ဉာဏ်နဲ့ရ။မနာပါဘူး။ရင်းမိကြ။မရှိပါဘူး။အဲ့တော့သာလန်ခမွန်းရဲ့လို့ခင်ဗျားတို့ဖြည့်ကြခင်ဗျားဉာဏ်ကြရတော့ဆိုလို့ရှိရင်ဖြင်းနဲ့လုတ်ပါကိုလို့ကိုလုတ်ပါလို့တိုက်တွန်း။မနာပါဘူး။ကြောက်ကြလို့တဲ့ပုဂ္ဂိုလ်ကလည်းမင်းမကိုလို့ကိုလုတ်ပါမဲ့ခင်လုတ်ပါဟေးအမျှပေးလို့မရဘူးတဲ့။မနာပါဘူး။ဒီမှာတော့ပါတယ်။မနာပါဘူး။ကိုယ်တော်ရံဒီတာကိုမိမသက်သက်ဗန်ဒီပါလေလေစုပေါင်းလို့မရဘူး။မရပါဘူး။ကိုယ်တော်ရံဒီတာကိုမိမသက်သက်ဗန်ဒီပါလေ။မရပါဘူးလားဘုရား။မှန်ပါဘူး။ဒါကြောင့်အသီးသီးကရတယ်လေ။ဒါဖြင့်လည်းဓမ္မကိုလုံးမကိုရတာဆိုတာသိကြတာ။သိကြပါဘူး။အဲ့ဒါကိုယ်ကိုသနာကိုလုံးပါ။မှန်ပါဘူး။ဘုရားဘာမှတိုက်တောင်းရမလို့ပါဘူး။မှန်ပါဘူး။ကိုယ်ကိုကိုတကယ်ပဲဝဲထဲမှာမရဲတဲ့မှာမှလွတ်ခြင်းတော့ဒီကန်းခြင်းကန်းဓာရီနဲ့ပြည့်စုံပါလို့ကိုယ့်ကိုယ်ကိုသနာတဲ့အတွက်သာလုတ်တော့ဘုန်းကြီးကြီးညိုလို့မလုပ်နဲ့သနာပါဘုရားရှင်းမလားရှင်းပါဘုရားဘယ်လိုသိခါရှိရကိုယ့်ကိုယ်ကိုသနာလို့လုတ်ပါတော့သနာပါဘုရားကျင်းတဲ့ချိန်လေးကဝမ်းမှဒါလေးကအထုမဲ့ထိုင်ပြီးအထုမသွားရင်လည်းအထုမလို့သိကူးတော့ဒီလိုမလုတ်ဖြစ်တဲ့သဘောလေးပါလားခိစ္စတွေအများဆုံးပါဗျာโอ้วินไม่โกโกตนาได้แต่มันไม่ป่าวโกโกชมได้มั้ยมันครับโกโกตนาได้จังจริงมั้ยอ๋อแม้โกโกมามาตนาได้ปู่กูก็แม้แต่ตุนญาณอันตรายเกินไปเวชินบาแม้นโลกก็ฉ่อล่ะละกาตุนญาณเมตตาพูดล่ะดิโกโกมามาตนาได้ปู่กูก็ตุนญาณเมตตาพูดเองเค้าก็อมันอยู่จ้ะนะโลกก็สุจ้ะเย็นเลยล่ะအဲ့တော့ပြောရခြင်းဖြင့်ဩဒီပါဠိတော်ကြီးရလို့ရှိဘုရားဟောဘုရားရှင်သူဒီတိုင်းပြောသွားတဲ့ကိုလုံးမကိုရတဲ့ပစ္စဒံဝိရိတဘောဝိညာဉ်ဆိုတာခင်ဗျားတို့လူတိုင်းရတာရပါဘူးမရရဘူးရပါဘူးဘုရားရှင်းပြီရှင်းပါဘူးကိုမဲ့ခင်လုံးမကိုမဲ့ရမှန်ပါဘူးဒီလိုလို့ငတ်မဲ့ခင်ဖော်တော်လိုက်ခဲ့လို့ဆိုလို့ရပါဘူးသိကြလားသိပါဘူးအများတဲ့လောကကြီးတဲ့ကဘယ်လိုရှင်းနေကြုံလို့မေးတဲ့အခါကျတော့ငါတို့ကမကောင်းနဲ့ဦးမင်းတို့ကဘာမင်းတို့ကလည်းရတယ်လေတို့ရတယ်ကအတူတူပေါ့ကောအဲ့ဒါကလည်းကုသိုလ်ဒီလားကုသိုလ်ရတယ်မဲ့ခင်ကြတာမရမဲ့ခင်ကြတာမရဒီပါဠိတော်ရွတ်လိုက်ပါတကယ်ကျေပါတယ်ဘုရားကအသီးကြီးကိုလုံးမှာကိုဝိညာဉ်ကြီးပညာနဲ့ရှိမှာပညာရှိမှလည်းအသေးသေးကိုလုတ်တဲ့မဲ့ကကိုရတယ်ပဲသာမန်များမပေးဘူးရိမ့်နေလားအဲသစ္စာဝိဇ္ဇာကိုဝိညာဉ်ကြီးသိတဲ့ဖြင့်မိမကလည်းတရားလုပ်နေတာကိုတဝက်ဆိုင်တယ်လို့မယူလိုက်ပါနဲ့ဒါနအမွေသီလအမွေလို့မဟုတ်ပါဘူးမဲ့ကအမွေကမရနိုင်ဘူးလေသဘောပါကြအဲမှလည်းကျွန်တော်လုပ်ကြမယ်ဘောလုံးကိုယ်ကမြင်အောင်လုပ်ရမှာပါဘုရား။ဒါမှခိုင်းကမဲ့ကလေးရုပ်သိမ်းပြုံးနေဖြစ်လို့ကြောက်ပါလိမ့်မယ်။မှန်ပါဘုရား။မဲ့ကလေးရုပ်သိမ်းပြုံးနေဖြစ်ကြောက်ပါလိမ့်မယ်ဆိုတော့ဒါလောကကြီးမှာလူတော်တို့ဒီကရလူကုန်နေမှာသိနေကြတယ်နေနိုင်냐တော့လေဒီကနေ့မှမဲ့ကလေးနေကြတော့ရှက်ကွဲလိုက်တဲ့ဖြစ်ချင်းမပြောဘူး။မှန်ပါဘုရား။ကြက်ကြံကောင်းတောင်းပါဘုရားအရှင်ကအကြည့်စ်ကောင်းပါဘုရားဘယ်ပင်္ဂရာဘက်ကြရတယ်လူလေးလာရင်းကဲတဲ့မှာတန်ရူလေးတော့ဒီတန်ရဲတန်တွေကစသည်ကလည်းတန်ပြားကြီးရဲ့ဘောမှာအိတ်ကြီးကလည်းဖဲလို့ရင်နဲ့တလိဆန်ခုတ်တယ်ခုတ်ပြီးရွေချနေတဲ့သွေးတွေကမိတွေထားတော့ကိုယ်ပြန်လောင်နေတဲ့ကိစ္စအဖဲကိစ္စပါဘုရားဒါရီကြတော့ကိုယ်မှကိုယ်ဝင်ကြတယ်ကိုယ်ပါဘုရားမတူတော့ဘူးဆိုတော့ကြာဥမာရေဥသမောင်တို့ဥပဒေပြေသိကြတော့သိကြပါဘူးဗျာမြန်လန်ကွာမှကြည်ရပါတပည့်ရပါဘူးဗျာဘ
ိုယ်ကိုယ်ရင်ပြရမယ်သူခံရပါအမေအဲ့ဒါမိုက်ခင်ကတော့ကင်းနေနော်မိုက်ခင်ကတော့သိချင်ကင်းနေပါလေဘာသာပါဘုရားဒါကြည့်ကျင်းတာကျင်းပါအဲဒီလိုခင်ဗျားတို့အကျိုးကြောင့်ဒီဒီကာလဒီလိုမရောမဖြစ်တဲ့အဲမှာထဲပါတော့ဆိုတာဘုန်းကြီးတိုက်တန်းတော့မလိုဘူးကိုယ်ကိုယ်ကနာရင်ကြောက်ဘူးဘယ်လိုမှားရလဲကိုယ်ကိုယ်ကနာရင်အဲ့လောက်ကြပါဘာသာပါဘုရားဘိုက်ဆံလည်းမပုံပါဘူးမှန်ပါဘူးဉာဏ်ထုတ်ရပါဘာသာပါဉာဏ်နဲ့လက်ရဲ့ဒီခန္ဓာလက်ကြဲခြင်းခန္ဓာကပြောတာဉာဏ်ကကောင်းမြင်လိုက်ပါဘာသာပါခန္ဓာကပြောတာခန္ဓာကမိစ္ဆာပြောတယ်အနိစ္စကိုဉာဏ်ကကောင်းမြင်တယ်ခန္ဓာကဒုက္ခပြောတယ်ဒုက္ခပြောတယ်ဉာဏ်ကဟောတာဒုက္ခကိုပြောတယ်ဆိုရင်ဉာဏ်ကလိုက်တယ်အဲ့ဒါဝိပဿနာအလုံးမှတ်ပါဘုရားဒီမှာကျင့်တော့ကျင့်တော့မပြောတဲ့ခန္ဓာရဲ့လို့ရှိရဲ့မရှိပါဘူးမပြောတဲ့ခန္ဓာရဲ့လို့မရှိတာဘုန်းကြီးရှင်းပြဘုရားမပြောတဲ့ခန္ဓာရဲ့လို့မရှိပါဘူးခန္ဓာကဘာလို့ဆိုလို့ရှိရင်ဖြင့်ဝေဒနာခန္ဓာဆိုရင်ဝေဒနာကအဲဒုက္ခဝေဒနာတွေကဖြစ်ပြီးပြည့်ပြီးဆိုတာခန္ဓာကပြောတယ်ဒုက္ခဝေဒနာတွေကဖြစ်ပြီးပြည့်ပြီးဆိုတာရောဥပ္ပဒါဝေဒနာဖြစ်ပြီးပြည့်ပြီးဆိုတာခန္ဓာကပြောတာဉာဏ်ကကောင်းငိမ့်ပါခန္ဓာကပြောတာဉာဏ်ကကောင်းငိမ့်ပြီးလိုက်လိုက်မယ်ဆိုလို့ရှိရင်ဘုန်းကြီးတို့ဓမ္မရေဒီကားလို့သင်ခြင်းခန္ဓာကပြောသမားဉာဏ်ကကောင်းမြင်ဓမ္မဆိုတော့ဒီဉာဏ်ဒီအလုံးမှတ်ဘယ်တိုင်းတယ်ဒီဘယ်ကြီးမှမမြုပ်နိုင်တဲ့မဲ့ခဲ့ဆိုတာဒီဉာဏ်ဆိုတာမှန်ပါဗျာသိကြကြသိကြပါဗျာဘယ်တိုင်းတယ်ဒီဘယ်ကြီးမှမပြည့်စုံနိုင်ဘူးဆိုတဲ့ဥစ္စာလောကဓာတ်တွေကောင်းဟဲတိုက်တိုက်မပြည့်စုံဘူးဆိုတာဒီမဲ့ခင်ကိုဆိုတာမှန်ပါဗျာကောင်းမြင်တဲ့ဉာဏ်ဒီမဲ့ခင်ပါပဲမှန်ပါဗျာကောင်းမြင်တဲ့ဉာဏ်ဒီမဲ့ခင်ပါပဲကဲဒီသိနပ်လားသိနပ်ပါဘယ်မှာလို့သမောင်းနားရည်သိနပ်ပါဘာဖြစ်လဲကိုယ်ကိုယ်ကနာရပါလို့ပါလဲမဂ္ဂင်လို့ပါမဂ္ဂင်လို့ပါတခြားမှာရှိကြလားခန္ဓာရပြောတာဉာဏ်နဲ့ကောင်းကျင့်တာမဂ္ဂင်ပဲလို့မှတ်လားခန္ဓာရပြောတာဉာဏ်ကကောင်းကျင့်ရင်ဒါမဂ္ဂင်ဖြစ်တာမှာဟုတ်ပါဘူးဟောဒါဖြင့်မဲ့ဖို့ရပါလို့ဆူတောင်းလို့ဝန်းတဲ့ရောက်လာတာလားခန္ဓာကပြောတာဉာဏ်ကောင်းငိမ့်လေအဲ့ဒီဉာဏ်ကမဲ့ကဖြစ်တာလားမေးရင်မင်းပြည်တာဉာဏ်ကမဲ့ကဖြစ်တာရှင်းမလားဘုရားမဲ့ကဖြစ်အဲ့ဒါကြောင့်တရားဓမ္မဉာဏ်မဲ့ကလို့မှတ်လိုက်တမ်းပါဉာဏ်ပါအဲ့ဒီတော့ကိုယ်ပိုင်ကပြောလို့ကိုယ်ကောင်းငိမ့်လို့ကိုယ်မဲ့ကရတာတရားဓမ္မကကိုယ်မဲ့ကပုံကြီးကကိုယ်ကောင်းငိမ့်မှာဖြစ်တာဘုရားတောင်းနေဝင်နေမှာဖြစ်ကြဖြစ်ပါဘူး။ဒါကမမတွေဝင်နေမှာဖြစ်ပါဘူး။အသီးသီးကရသစ္စာဝေးကြတော့ဝိညာဉ်ကြီးဝိညာဉ်ကြီးဘာလဲကညာနဲ့ခေါင်းနဲ့ပုဂ္ဂိုလ်တို့ဒီတာရင်သစ္စာသီးသီးဝိရိယတော့ရပြီ။ညာခေါင်းနဲ့ပုဂ္ဂိုလ်ရတာကွာဘယ်လိုပြောလို့ရတာမဟုတ်ဘူး။ဘာများခင်ဗျားကိုရတာလဲဘုမခေါင်းညင်ရင်သူမရဘူး။ရပါဘူး။ဟုတ်လားဟုတ်ပါဘူးဒါကြောင့်ခင်ဗျားတို့ပုဂ္ဂိုလ်သနာရမှာလို့ရမယ်မဲ့ခင်လို့လို့ရမယ်ဆိုတော့ဆိုတာဖြင့်ထိတ်ကံကိုဆွဲကြလို့ဒီကကျမှတ်ရပါဘူးရင်းမရရင်းမရဒီကဘုရားကပြောနေတာတော့လို့မေးလို့ရှင်းချင်းသနာသင်ခရဆိုတာပြောမလို့သနာသင်ခရသစ္စာရသနာသင်ခရကုတ်သနာကုဏကိုပြောမယ်။မဲ့ရတဲ့ပုဂ္ဂိုလ်ကသနာကုဏ။မဲ့ရတဲ့ပုဂ္ဂိုလ်အဲ့ဒါကြောင့်တရားမင်းကြီးဒီဥယျာဉ်တော်ဆယ်ရမတ်တယ်လေ။ဆင်အယဝံရှင်ကြီးသိပြီကလားအပြောပါရဲ့လို့။ဘောင်းပေါင်းများစွာသိမ်းပေါင်းများစွာနတ်သားတွေနဲ့နတ်သမီးတွေနဲ့အပြောပါထွက်လာတော့ပဲ။တဏှာအမြန်ဆုံးပုံနဲ့ဤဝါမဲ့ခင်ဆောင်ကိုယ်ဝင်ရတဲ့နည်းအားဖြင့်ဘယ်နည်းပါလိမ့်မလဲလို့သူစိတ်ကပေါ်လာပေါ်လာရင်ပေါ်လာခြင်းဩဒီဥင့်နေမှာနတ်သားတော်မိတွေနဲ့ပြောလဲပြောလိုက်ဒီရမှုကြခုံရလို့ရှင်ဒီအကြံနည်းဒီအခု
တဏှာဉာဏ်ကုန်နေပြီဘယ်နည်းပါလိမ့်မလို့ဆိုတဲ့ကိုယ်ုံကြီးပြတ်သွားကြီးရဲ့မှန်ပါပါချုပ်ကြီးကလည်းဗျာကြီးဆင်းမောကဆင်းမိတ်ကလည်းလူပြေပါပုဗ္ဗယံကြောင့်ဘုရားရှင်ကုန်နေတော့ဥမာရရောက်တာဝိရဒခံလာရောက်မှန်ပါပါဗျာပြန်ဆန်းတာတော့ရိမ့်နေတယ်။အဲ့ဒီမှာဘုရားရှင်ကိုယ်နဲ့သူကဝင်ချက်ပါ။ရှင်ဘုရားတရားနဲ့ပုဂ္ဂိုလ်ခေါ်ဆုံးပါဗျာ။ပါပါဗျာ။ကိစ္စဝဏ္ဏသောကံဒီတဏှာကံကြီးရောက်တော့ဟောဒီဘယ်ကဲ့သို့များအထုရတယ်ရှင်းတယ်။တဏှာဉာဏ်ကုန်တဲ့မဲ့ကံဖောင်ကြီးကိုယ်ပိုင်ရောက်ပါမလဲ။ပါပါဗျာ။ဒါမေးတာ။ပါပါဗျာ။ကျင်ရည်ဥစ္စာတွေပြီးတော့လည်းဥင့်နေမှာပြောမလို့ပန်းမလို့ခမဆင်းနဲ့ပြင်ပြီးထားခဲ့ပြီးတော့ဥင့်ပေါ်ပါမှာသရိယာနဲ့ထွက်လာတာကြမျက်နှာဟောပါလားအញ្ញံဆုံးကုန်နေနေပြီးတော့လို့ရှိတယ်မဲ့ရင်ပေါင်းကိုယ်ကရရရင်လည်းပြောတာပါပဲအဲ့ရင်ဘုရားခင်ဘုရားမကြီးကဝါတဲ့ယံကင်ကြီးဝေရိကဝေရဏမျိုးခန္ဓာကိုယ်တော်မှာကြံခင်းကြတာကြံနေပြီပြောရတဲ့တရားဟောတယ်လို့မှတ်ပါမဲ့ခန္ဓာကိုယ်ထဲမှာဝေဒနာဘုံမရှိသည်တရားဟောပြီတရားဓမ္မတရားခန္ဓာကဝေဒနာဘယ်မှာရှိသဘောကျခင်ဗျားတို့ခန္ဓာလဲခင်ဗျားတို့ခန္ဓာလဲတကယ်ကျော်3ပါးရှိတကယ်ဒီဦးဝမ်းပါတယ်ဆိုတဲ့စိတ်ကလေးကပေါ်ဘူးပါပါဘုရားအဲ့တော့ဒုက္ခဝေဒနာပဲပါပါဘုရားဒီကလေးသူစိတ်ပြက်တယ်ဆိုတာပါပါဘုရားသူကနေရတာဒီကလေးဝမ်းပါဝင်နေကင်းပါရဲ့ဆိုတော့ပါပါဘုရားအဲ့ဝမ်းပါလာလဲဝမ်းပါတဲ့စိတ်ကိုချစ်လို့ဩနောက်ကနေပြီးကာလရှိသေးတာနေတကဟောတဲ့အချိန်ရှိသေးတာကကြည့်ပါပါဘုရားမရှိဘူးလို့သိရင်မကင်ရပါဘူးဝန်နေတဲ့စိတ်ကလေးကိုပြန်ကြည့်တာရှင်နေနေတယ်ဒီဝန်နေတဲ့စိတ်ကလေးရှိသေးလားမရှိသေးလားပြန်ကြည့်မရှိမှန်းသိလို့ရှိရင်မရပြန်အောင်သဘောကျဝန်တော်ဝန်နေတဲ့စိတ်ကလေးပေါ်နေတယ်ဝေဒနာလေးပေါ်နေတယ်စိတ်ကဝေဒနာတူတူပဲဒါလည်းပေါ်လာလို့ရှိသေးလားပြန်ကြည့်ကြည့်လိုက်တော့ဘာတွေ့မှာမရှိတာတွေ့တော့မရှိတာဒီတရားမှအနိစ္စတော့ဟုတ်လားသိတာလေသိတာပါဗျာအဲ့ဒါကဲအားလုံးတရားဓမ္မရဲ့သဘောလုံးနဲ့တွေ့ကြတာဒီနေ့အလိုလိုပေါ်တယ်လားမရှိတာသိလို့ပေါ်တယ်ဘာဖြစ်ကိုယ်တော်ဝတွေကကိုယ်ခမောင်းမတွေကမရှိတာမသိတာသူတို့မှတ်မရရကြတွေကဘုန်းကြီးပြောတဲ့အတိုင်းဥပဒနာရှုလိုက်လို့မရှိတာသိလိုက်တယ်မရှိတာအဲ့ဒီမကကဲမင်းမြယူတော့ဆိုလို့ရပါဘူးမရပါဘူးခေရအမြဲကိုယ်ပြိဿသမုပ္ပါကိုဖြတ်တာဥမာရင်ကိုယ်ဝန်ထဲမှာရှိတဲ့ပြိဿသမုပ္ပါကိုကိုယ်နဲ့ကံကဖြတ်တာသဘောကျကိုယ်ဒီမသာနာတော်မိသနာမှာဒီမကကွာပြီးဖြတ်တယ်ရပါဘူးဒါကြောင့်မြပေးလို့မရဘူးဆိုတော့ဘုရားပါဠိဟာတကယ်ကျွေးရင်းပြီးဘာရန်ပြန်ရလိုက်တော့ဝိညာဉ်ဟိဝိညာဉ်ဟိဥပဒနာအားထုတ်တဲ့ပုဂ္ဂိုလ်ဒီသာဒီသာလဲသုတ္တံအသီးသီးကိုပိုင်ဟောအသီးသီးကိုပိုင်ရတယ်ပါပါဘုရားသုတ္တံအသီးသီးဝိရိဒ္ဓတော့ရာဟီပါပါဘုရားအော်ကိုအားထုတ်မှကိုရတယ်ပါပါဘုရားဓမ္မတွေပါတဲ့ပါပါဘုရားဒီကကာလကနဲ့နေလို့အမှန်တော့ဒီပါလိုက်တဲ့သာဓုတာတွေမှန်ပါဘူးဒီပါလိုက်တဲ့သာဓုပါဘုရားသာဓုကံကမရဘူးမရပါဘူးရှင်းနေလားတကယ်တော့ငါကတော့သာဓုကံကနေတော့ရတယ်လို့ခင်းနေခင်းနေပါဘူးရပါတယ်ခင်ဗျားတို့ခင်းနေတော့ဌာနမြဘူးသာဓုကံကရပါဘူးဒီကစားကြည့်ကြရင်အများအများဆိုရပါဘူးဒီဝိညာဉ်ကတော့ကုသဝိနည်းသူဖြစ်တာဖြစ်နေတော့ကြောင့်သူပရိစ္ဆသမုပ္ပါဒသူဖြတ်တာသူများပရိစ္ဆသမုပ္ပါဥမာရင်ဖြတ်ပေးရတယ်ဖြတ်ပေးပါဘူးဒါဖြင့်ဒီမဲ့ဒီကားလည်းဆင်းချင်းကိုကိုယ်ကံနာဖြစ်ကိုကိုပြိစ္ဆာသမှုပါကိုဖြတ်တဲ့မဲ့ဖြစ်နေတော့ကြောင့်ကိုယ်သာရတယ်ကိုသာဒုက္ခဆက်ကိုဖြတ်ပြီးတော့ကြောင့်ကိုယ်သာလည်းနိဗ္ဗာန်ရတယ်သူများရင်းမိကြအဲ့ဒါခင်ဗျားတို့ဆံရကိုလည်းရှင်းမှုတွေဖြောက်ပြီးကာလ
ကျင်းမှုလျှောက်မယ်ဆိုတာကတော့ဗန္ဒန်နေပြီးဒီကလာအဆောင်ယူတာရှိသေးတယ်မရှိဘူးလားရှိပါဘူးအဲ့ဒါကဒါနတွေသီလတွေရတယ်တကယ်မညံဘုံညံပြုံးပြီးသိရမယ်နိဗ္ဗာန်မြင်တဲ့ညံကတော့ပါရိသန်ကမရဘူးပြည့်လို့မှတ်ပါဘူးရှင်းမိပြလားရှင်းပါဘူးပါရိသန်ကမရဘူးဘုရားဥပဒနာလောက်ကတော့ပါရိသန်မနဲ့တခြားကြီးလို့တခြားကြီးကသေချာမှတ်ပါသဘောပါကြအဲ့ဒီရဲ့ခင်ဗျာမကြီးကဝါတဲ့ကြာအမြန်မင်းဒီမကင်ပေါင်ကြီးရကျင်တယ်ဆိုလို့ချင်းဖြင့်ဝေဒနာ၃ပါးရှိတယ်ကွာအဲ့ဒီ၃ပါးကမင်းကလည်းငါပေးတဲ့မကင်နဲ့ဒါရီအပြည့်မြင်တဲ့ဉာဏ်လေးသွန်းလိုက်တာဒါရီကလည်းပြည့်မြင်တယ်အင်းဝေဒနာပြည့်မြင်တဲ့ဉာဏ်လေးမင်းသွန်းလိုက်ကံပါကွာဝေဒနာပြည့်မြင်တဲ့ဉာဏ်လေးသွန်းလိုက်တော့ဝေဒနာဖြစ်เสียတဏ္ဏမလာတော့သဘောကျဝေဒနာဖြစ်เสียတဏ္ဏလာလေအပြည့်မြင်တဲ့မက်ကဝင်ချက်သဘောပါအပြည့်မြင်တဲ့မက်ကဝေဒနာထုံးကြံတော့ခြင်းဝေဒနာဖြစ်เสียအဲ့ဒါကခင်ဗျားတို့ယုတ်တာကဝိပဿနာမလုပ်တဲ့ပုဂ္ဂိုလ်ကိုဟောတဲ့ပါဠိတော်လို့မှတ်လိုက်။ဘုရားဟောတာဝိပဿနာမဲ့ရမလုပ်တဲ့ပုဂ္ဂိုလ်ဟောတဲ့ပါဠိ။မဲ့ရလုပ်တဲ့ဟောတဲ့ပါဠိတော်ကခင်ဗျားတို့ကမရဘူး။ကဲဘုရားသင်ပေးပါမယ်လေ။ဒုက္ခဝေဒနာလေးရဲ့ဘာလို့ကိုယ်ထဲမှာချမ်းသာတာလေးပေါ့။အဲဒီချမ်းသာတာလေးကိုခင်ဗျားတို့ကရှိသေးတာမရှိသေးတာကြိတ်တော့ဖြစ်ပြီးပြတ်သွားပြီလို့မသိဘူးလားသိပါဘူးဒါဖြင့်ဖြစ်တဲ့ကဝေဒနာသိပါပါဘုရားသိရမယ်သဘောကျအဲဖြစ်တဲ့ကအနိစ္စသိရရဖြစ်တဲ့ကအနိစ္စဖြစ်တဲ့ကအနိစ္စခင်ဗျားတွေအမြင်ပြဒကာဓမ္မအမြင်ပြလိုက်တဲ့အခါကျတော့ဝေဒနာကမဲ့လိုက်နာမပါဘာလိုက်ဘုရားမောင်တို့ဥပသေးလေးကြီးစန်းဒီပါဠိတော်ဝေဒနာနောက်ကဘာလိုက်ဝေဒနာကဖြစ်ဖြစ်ဖြစ်ပါဖြစ်ပြဉာဏ်ကနေလိုက်တော့ဉာဏ်မဲ့ဖြစ်ပါအဲ့တော့ခင်ဗျားတို့ရကြတဲ့ပါဠိတော်ကဝေဒနာဖြစ်เสียတဏ္ဏသဘောကျဒီကဝေဒနာကိုမဟုတ်တော့ဘူးဖြစ်တဲ့ဆိုတဲ့အနိစ္စဖြစ်ပြည့်ပြည့်ဆိုတဲ့နိစ္စပြည့်ပြည့်ဆိုတဲ့အနိစ္စဒါဖြင့်ဝေဒနာဖြစ်เสียဒီတော့အနိစ္စဖြစ်เสียပညာအနိစ္စကတော့ပညာလိုက်ဝေဒနာဖြစ်เสียကတော့ပျောက်သွားပျောက်တယ်ဆိုတော့ဒီဥစ္စာကဘယ်လိုကိုပျောက်တာတော့ဆိုတော့ဒီခန္ဓာကြီးဝေဒနာပေါ်တိုင်းပေါ်တိုင်းဖြစ်တဲ့ရှိတဲ့ပုဂ္ဂိုလ်မှာကတဏှာပျောက်ဖြစ်တဲ့ရှိတဲ့ပုဂ္ဂိုလ်မှာတဏှာပျောက်မဲ့ရကြည်ပါကြည်ပါရဲ့အာရမသနာပြောက်ပြီဒါဖြင့်တရားကမေးအရှင်ဘုရားသနာကိုအမြန်ကုန်စေနိုင်တဲ့တရားတပည့်တော်ဟောတာဆိုတော့မဲဝေဒနာရှုတရားဓမ္မကဘယ်လိုပြောလဲဝေဒနာရှုလို့သူခံတယ်တရားဓမ္မကမြင်ရဝေဒနာရှုတော့ဝေဒနာကဝေဒနာမြင်ရလားတဲ့ဖြစ်ပြီးကြတာမြင်ရဖြစ်ပြီးကြပါဘုရားဒါဖြင့်ဖြစ်ပြကဖြစ်ပြကဖြစ်ပြဲရှုတယ်ကမဲ့ဆိုတော့ဥမာရင်ကစဉ်းစားဝေဒနာပြည့်စရာလို့ကောအံထွက်စရာမပါဘူးပါလေသူကဝေဒနာကိုဟုတ်တယ်ရသူကဖြစ်ပြဲအိဋ္ဌာဒီဘက်ကဖြစ်ပြဲဒီဘက်ကဖြစ်ပြဲဒါဖြင့်ခင်ဗျားတို့ရတဲ့ပါဠိတော်ကမရှိတဲ့ပုဂ္ဂိုလ်ဆိုတာမှန်ပါဗျာခင်ဗျားတို့ရတဲ့ပါဠိတော်ကမရှိဘူးဗျာရုပ်ဆန်းရုပ်ဆန်းတကယ်ကြာခင်ဗျားရတဲ့ပါဠိတော်ဝိနည်းမရှိဘူးဗျာအဲ့ဒါဘယ်ပုဂ္ဂိုလ်ဆိုတာမရှိဘူးဗျာကဲရှင်းတ်တော်ဥမာရံကရှင်းတ်တော်မှန်ပါဗျာရှင်းတ်တော်သံဃာတို့လည်းရှင်းတ်ပါဝေဒနာဖြစ်เสียမှန်ပါဗျာအဲ့ဒါဘယ်ပုဂ္ဂိုလ်ဆိုမရှိဘူးဗျာမရှိတဲ့ပုဂ္ဂိုလ်ဆိုမှန်ပါဗျာရှိတဲ့ပုဂ္ဂိုလ်ကြတော့ဒီကတော့ကျွတ်တဲ့စိတ်လာနေတော့ဝေဒနာတွေကလည်းဆိုရင်ဝေဒနာတော့ဝေဒနာပဲကြည့်လိုက်တဲ့အခါကျတော့မရှိတာပဲတွေ့တယ်။မှန်ပါဗျာ။တပည့်ကျမရှိတာပဲတွေ့တော့ဟုတ်ခင်ဗျားတို့ရထားတဲ့ပါဠ
လိတော့ပြက်ပြီးဒီကရာခင်ဗျားတို့နိဗ္ဗာန်ရောက်ပြီဆိုတဲ့ပါဠိတော်လာဖြစ်နိဗ္ဗာန်ရောက်ပြီဆိုတဲ့ပါဠိတော်ပေါ်လာပေါ်လာပါဘုရားဝေဒနာနိယောဓာတဏှာနိယောဓာဟောတခါတော့ဒီအရဝေဒနာချုပ်ပြီးတော့လာချုပ်ပါလေဖြစ်ဖြစ်ဖြစ်တာကိုဝေဒနာနိယောဓာဟောတဏှာနိယောဓာဆိုတော့တဏှာချုပ်အောင်လုပ်နေတယ်လည်းမဲ့ပဲအဲ့ဒါကြောင့်မို့လို့ဝေဒနာချုပ်တာကိုမက်ကမြန်လိုက်လို့တဏှာနိယောဓာလည်းမက်ပါဝေဒနာနေရာမှာလည်းနိရောဓဖြင့်ဝေဒနာချုပ်သွားတယ်ဝေဒနာလေးဖြစ်မှုပြတ်မှုအဲဝေဒနာလေးချုပ်တတ်သွားတာမြင်လိုက်တဲ့တွေ့ဝေဒနာနိရောဓဒကာဓမ္မတဏှာနိရောဓနိဗ္ဗာန်နာမယ်တဏှာချုပ်ရင်ပါတော့နိဗ္ဗာန်ပါဒါကြောင့်ခင်ဗျားတို့တဘွားတဲ့တဘွားတဏှာပါရဲ့ဒါလေးခေါင်းပါပြေကာလနိဗ္ဗာန်မဟုတ်ကြီးရတူတူနဲ့ရပြရည်ဖះဆိုလို့မရပါဘူးရှုရင်သူ့အားချုပ်ရှုရင်သူ့အားချုပ်ဥမာရင်ပါလေရှုရင်သူ့တောင်းလို့မချုပ်ရှုလိုက်ရင်တော့ရှုလိုက်တော့ဒါလေးကဖြစ်တဲ့ဖြစ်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 ကဝေဒနာချုပ်တော့ဖြစ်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 ကအနိစ္စဖြစ်ပါဘူးဒါနဲ့အနိစ္စဆိုတာမရှိတာဖြစ်ဒါဖြင့်ဒီဝေဒနာတွေဝေဒနာလားဒီဝေဒနာဝေနာနိယောဓာသာသနာနိယောဓာဒီမက်ဟောသာသနာနိယောဓာဆိုမက်ပေါ်တာကွာဆိုတော့ဒီမက်မရှိတဲ့ပုဂ္ဂိုလ်ဘိုင်းလားရှိတဲ့ပုဂ္ဂိုလ်ဘိုင်းလားရှိတဲ့ပုဂ္ဂိုလ်အမြတ်ပေးတတ်တာကဲကဲသိကြကြသိကြအမြတ်ပေးလို့မရပါဘူးခင်ဗျားတို့ကခင်ဗျားတို့လောကကျော်လို့ပေးတောင်းသူကမလိုက်ဘူးလိုက်ပါမလားလိုက်ပါဘူးဆိုတာဖြင့်တရားကျေသိကြပြီသိကြပါဘုရားခဲတော့ဖြင့်တရားမင်းကြီးကဥယျာဏ်တော်ဥယျာဉ်ဆွေရမှတ်ကြတယ်တဏှာမြန်ထုတ်တဲ့တရားတတိတော်တဏှာပါလေပုဗ္ဗာရဲ့ကြောင့်လူပြည့်စင်ပြီးပုဗ္ဗာရဲ့ကြောင့်မှရောက်တော့ဝေဒနာကောင်းကလဲယူกว่าဘုရားဘုရားဟောပါလေဘုရားအဲ့ဒါတဏှာမြန်ထုတ်တဲ့ကြီးပဲกว่าဆိုတော့ဒီမှာရင်ကျင်းနတ်လားကျင်းနတ်ပါဘုရားဘုရားဆောက်လို့ဘုရားကဟောရတဲ့အိဗေမှားလေတရားဓမ္မတို့တန်လျာမရှိပါနဲ့တော့ဒီနေ့ဒါရတဲ့ပုဂ္ဂိုလ်တွေဒီကားလို့ဆိုရချင်းဩသကြားကလျှောက်လို့မဲ့ခင်မြင်ရတဲ့နည်းပြောစမ်းပါဗျာဝါဒနာမြန်ထုတ်တဲ့နည်းပြောစမ်းပါဗျာဆိုတော့ဆရာကဘုပုံစံနဲ့ပြောလိုက်တော့ဝေဒနာဖြစ်တဲ့ပြန်ကြည့်လိုက်တော့ဉာဏ်နဲ့ကြည့်လိုက်တော့နောက်ခုကလည်းပြိုင်မဖြစ်ကောင်းလို့ချုပ်တာလည်းမြင်ရမှာပါချုပ်တယ်ဘယ်လိုချုပ်တာလဲဒါဖြင့်ပါဠိထဲဝေနာနိယောဓာဝေနာချုပ်တာမြင်ရတယ်ဝေနာနိယောဓာသနာနိယောဓာဆိုတော့ဒါပဲမဲ့ဖြစ်သိကြလားဩဒါဖြင့်ဝေနာချုပ်တာမြင်မဲ့ရတာဘယ်နဲ့တော့ဒါကြောင့်ဘုန်းကြီးတရားဓမ္မတွေခန္ဓာကဘာခန္ဓာပါလိမ့်မယ်ဘယ်တော့ဝေဒနာနဲ့ကင်းတယ်အင်းချမ်းသာတဲ့ကာလချမ်းသာတဲ့ဝေဒနာနဲ့သင်ရတဲ့ကဝေဒနာနဲ့ရတာနောက်ကထုတ်တာမြင်နဲ့မတ်မလိုက်ဘူးလေအဲ့ဒါနောက်ကဒနာလာဖို့ရအခြေအခွင့်ပေးသေးတယ်ဒါနဲ့ဒနာနိယောဟောဒနာနိယောတဲ့မှတ်ကောတယ်ရင်းနေပြလားမှားတယ်ပြေပြောတဲ့တရားပြေပြောတဲ့တရားဆိုတော့ချင်းမြောက်ပြောတယ်လို့မယူလိုက်ပါနဲ့ဒီတရားဓမ္မတွေဒီတိုင်းလို့လို့ချင်းရင်အခုလို့ဘူးရအခုလို့ရင်အခုရတာကိစ္စကဩသူများရသလားလုတ်တဲ့လူပဲရသလားဘုရားဘုရားသဘောကျရပါတယ်ဒါရင်ပါဠိတော့ရုပ်ပါဦးဟုတ်ပြည်လံဝိဒာဝိညာဉ်လာကြိုက်ပြည်လံအသေးသေးဝိရိတဘောလုံးတဲ့လူသာဒီမဲ့ရရှင်းအသေးသေးရတယ်ဘုရားကဓမ္မလို့လဲဘုရားကဓမ္မကမဲ့ရအဒီဘက်ကတရားကသူ့လို့သူ့လို့နေဟောကအိမ်မှာဘာရဲ့သမီးစီဝိုင်းတော့ဘယ်ရှိခိုးနေလို့မရဘူးဒီမဲ့မရဘူးတဲ့ရင်းနေမလားဒါဖြင့်ဥမာတဲ့သစ္စာံဝိဒ္ဓဘောဝိညူဟိဆိုတဲ့အဓိပ္ပာယ်လေးရတယ်ယနေ့
ကိုယ်လုံးပါကိုရတာရှင်းပါသူများအမြပေးလို့လဲမရဘူးဆိုတာလဲရှင်းသွားတယ်အဲဒီနေရာကြရပါဘူးအိမ်မှာရှိကြတယ်ခင်ဗျားတို့ခင်ကြီးလေးတို့ဟုတ်လားမလုပ်တော့ရပါမင်းကရောင်းမရဘူးတော့မဲတဲ့အခါကြရခြင်းသူမဖြစ်တဲ့ကောင်မှမမြင်ပဲကိုသဘောကျရဲ့ဒါပြန်ဓရမလို့ဒီဒီမဲ့ရတော့ဘုခွန်းကဒေကန်ကြီးပါကြတယ်ဒီမဲ့နဲ့လည်းတိတို့ကခန္ဓာရှိပြီးဒီမဲ့ကလေးနဲ့နေလိုက်တဲ့အခါကြတော့အဲနောက်ခံတာရမယ်ဘဝတွေကမြင်ရသေးတယ်ဘာမှမမြင်ရဘဝချုပ်ငြိမ်းတာပဲမြင်နေတယ်နောက်လာမဲ့ဒုက္ခတွေကုန်လာသေးရဲ့လူကဒုက္ခနဲ့ကောင်းဒုက္ခတွေနဲ့ပရိသေဘယ်နဲ့မြင်ရသေးရဲ့မြင်ရပါဘူး။မြင်နေမြင်နေလျှံနေကောမြင်ရပါဘူး။ဒုက္ခသိမ့်နေဖို့ဆိုတဲ့နိဗ္ဗာန်မမြင်ရပါဘူး။ပြုံးလို့ဘူးလား။အဲမြင်ရတာတဲ့ပုဂ္ဂိုလ်ပြုံးပြီဖြစ်ပါလား။ရှင်းမလား။ဒီလိုမလုပ်တဲ့ပုဂ္ဂိုလ်ကတော့ဖျက်မဲတယ်နဲ့ရဲ့တယ်များများပါ။ဒီလိုမလုပ်တဲ့ပုဂ္ဂိုလ်ကဒါကဲသေကနီးမအလောင်းကြအောင်အချက်ကွဲဘယ်နဲ့ပြောကြလဲတကယ်ဆိုကွဲရင်လေလားအချက်ကွဲရင်ပါဘုရားဒါဖြင့်ဒီဟာကုခံရအောင်ဖြင့်ဘုရားရဲ့ဓမ္မတွေတဲ့ကိုယ်ကိုယ်ကိုသနာတော်အားဖြင့်လှုပ်ပါဘုရားမကြီးညိုရင်ကြီးညိုခိတ္တံဖြစ်ပါဘုရားတပည့်ရကိုယ်ကိုယ်သနာရင်လှုပ်ပါဘုရားတို့ဆုံးမပါလေလို့ဘုရားရှင်ကြီးညိုနေလို့ကိုယ်ကကိုယ်ကိုယ်ကိုအရောင်းကအနေဆုံးနဲ့အသေးဆုံးအရောက်ဆုံးဒါရင်ကိုယ်တည်းရင်းချင်းနေပါလားဆိုကိုယ်ကိုယ်ကနာနဲ့လောက်ပါမှန်ပါဗျာရင်းနေပါလားဒါဖြစ်တဲ့ဒီလောက်တော့မှာဟုတ်ပါဗျာဒါနဲ့မလွတ်တဲ့ပုဂ္ဂိုလ်တွေကြတော့ဘုရားရဲ့ဥဒ္ဒမောင်တို့ကဘယ်လိုနဲ့ဆုံးခဲ့ရချက်အင်းအယောင်းနဲ့ချိန်ကုန်နေဝဲနဲ့ကုန်ချိန်ကုန်နေစီဝါရဲနဲ့ချိန်ကုန်နေတဲ့ပုဂ္ဂိုလ်များကြောသွားရကလေးကလည်းကိုယ်အပဲသွားရပါဘူး။ဟုတ်လားတကယ်လည်းနာသုတိသွားရခဏ။ဘုရားကပြည့်စုံနေခြင်းဆင်းရဲဝခြင်းဆင်းရဲနာခြင်းဆင်းရဲသိခြင်းဆင်းရဲတွေ့ရအောင်။မတွေ့ရဘူး။အဲအဲ့ဒီပုဂ္ဂိုလ်တွေကြတော့အဲသူတို့လူရင်းမပါဘူး။ဘာများလုပ်နေကြပါလိမ့်မလဲလို့ခင်ဗျားတို့အခုညံဘုန်းကြီးပြေးတာညံမှာလုံးနဲ့တိုက်ကြည့်လိုက်။ဟုတ်ပါဘူး။တိုက်ကြည့်လိုက်တော့ဘယ်လိုပုဂ္ဂိုလ်တွေလုံးလို့သမဲ့ချ။ဟုတ်ကြွယ်ရင်းကြီးဒီတော့ဟာဥမာရင်အမှန်တန်ရေးသေးလို့ပြောပါအမှန်ပါဘုရားကိုယ်ကသနာတဲ့ပုဂ္ဂိုလ်နဲ့မသနာတဲ့ပုဂ္ဂိုလ်ခဲကညာသဘောကျလားကျပါပါဘုရားကိုယ်ကိုယ်မသနာတဲ့ပုဂ္ဂိုလ်ပဲကထားတဲ့ပုဂ္ဂိုလ်ကညာညာပါဘုရားရှင်းမလားရှင်းပါဘုရားဒါကြောင့်ခရရဘုရားကကောရမင်းကြီးလျှောက်တဲ့တစ်ချက်ကိုခင်ဗျားတို့ကြားထုတ်ပြီးတော့ဆုံးမလုံးကလုံးပြေးလိုက်ပါလေ။ရှင်ဗျာတဲ့လူများကိုယ်ကိုဝသနာတဲ့သူရောင်းကဝဲကနဲ့မူသားလေးတွေနဲ့အမျိုးမျိုးဘုံအသင့်အင်းလဲလက်ပတ်ပြီးလင်းကြီးကောက်ကျစ်ပြီးဒီကာလအပြောလေးနဲ့ဖုံးပြီးစားနေကြတဲ့ပုဂ္ဂိုလ်များကိုယ်ကိုဝသနာတဲ့ပုဂ္ဂိုလ်ဟုတ်ပါရဲ့လား။ဟာတကယ်ယူတွေ့ရသိမှန်တာပဲ။အဲ့ဒါကိုယ်ကိုယ်သနာတဲ့ပုဂ္ဂိုလ်ဟုတ်ဘူးတဲ့ကိုယ်ကိုယ်ကဝောင်းကျင်းနေတဲ့ကိုယ်ကိုယ်သနာတဲ့ပုဂ္ဂိုလ်ဟုတ်ဘူးဘာသာပါဗျာ။ရံရွယ်ရင်းနဲ့၊မူသားရင်းနဲ့အဲလေဒီကောက်ကြည့်အမျိုးမျိုးခုပုံပေါ့ဗျာ။အဲ့ဒါနဲ့ရှားကြံကျင်းတာကိုယ်ကိုယ်ကိုသနာတာမဟုတ်ဘူးတဲ့ဒီဥစ္စာကိုယ်ကိုယ်မသနာတဲ့ပုဂ္ဂိုလ်ကြီးအလုပ်လို့ခရရဖြေပေးလိုက်ဘာသာပါဗျာ။ဒီမှာရင်းကြီးသိပါဗျာ။ဒါပြန်ကိုယ်ကိုယ်သနာတဲ့ပုဂ္ဂိုလ်ကြီးအလုကမဲ့တယ်ကိုယ်ကိုယ်ကိုမသနာခြင်းနဲ့လုံနေတဲ့အလုကစီးပွားရေးရှင်းတယ်ကိုယ်ကိုယ်ကိုမသနာတဲ့အလုကစီးပွားရေးစီးပွားရေးဆိုတော့ကောင်းတယ်ပါချိုးတယ်လည်းပါကိုယ်ကိုယ်သနာတဲ့အလုကလည်းအဲ့ခင်ဗျားတို့ကခင်ဗျားတို့ချိန်ရပြီတော့ခင်ဗျားကနမနာချိန်ဝင်လေးတော့ပြေးလိုက်နာကိုယ်ကိုယ်ကိုသနာတာဒီနေ့ဗေဒနာကြီးဆုံးမသနာရကဘယ်နှနာကြီးတို့နိုင်နဲ့ချေသဘောကျရတော့မလုပ်ကြည့်တဲ့ချိန်ကျတော့ဘယ်နဲ့ဆိုကြမသနာတဲ့ချိန်မလုပ်ကြည့်တဲ့ချိန်ကျတော့အချိန်နဲ့ပြောလိုက်တဲ့အခါကျတော့မိုက်ချိန်လိမ့်မချိန်ပေါ်တော့
ဘာပေါ်လာဒါကြောင့်မိုက်ဆိုင်ကခင်ဗျားတို့ကိုယ်ပိုင်ကြွဲ့ကြည့်တယ်ဖြစ်ဖြင့်အမှန်အမှားလေးညာပါဘူးလိမ္မာခြင်းလေးကလိမ္မာပါဘူးဒါဖြင့်တလန်းပေါင်းများဖြစ်နေကြဟမ်ဒုရလေတရားဓမ္မတွေရွှေကြက်သားနဲ့ဂွန်ပွက်ဆယ်နဲ့ထဲ့ချိန်ကြီးလို့ရှင်းဖြင့်ဂွန်ပွက်ဆယ်ကတော့လေးပါပဲမှန်ပါဗျာတံခိုးကြည့်လို့ရှင်းတော့ရွှေကြက်သားများမှန်ပါဗျာတံခိုးကိုကြည့်ရွှေကြက်သားများအဲ့ဒါဒီမိုက်ကအလုပ်ကိုလို့လို့ရှင်းဂွန်ပွက်ဆယ်တွေကပုံရက်မှန်ပါတံခိုးကိုပဲကြည့်မှန်ပါဗျာကျဲမလားကျဲပါဗျာတံခိုးကတံခိုးကကြီးတယ်ဘုရားရွှေဘောဘောပတ်ဆယ်ကဘာလို့ဆိုတော့တံခိုးကတဘောကြအဲ့တော့ဟိုခင်ဗျားတနေ့မနေ့တည်းညတည်းနေ့လည်းအထုတ်လေးထုတ်ပေါ့ဗျာတံမျိုးများတဲ့ဥစ္စာဖြင့်သူပဲဆိုတော့ခင်ဗျားတို့တစ်သက်လုံးမိုက်လာဒီရွှေနဲ့လေကြည့်တစ်သက်လုံးမလိမ္မာခဲ့နဲ့အခုသိတဲ့ချိန်လိမ္မာလားအခုပြတ်တယ်ဟုတ်ပြတ်ကျမ်းလားဒါရလေဘုဒ္ဓသက်တေသာကနေဟောထောက်ခါးတယ်ဒါကကျွတ်သိမ့်များပါတယ်ဆိုတော့ရှင်နေမှာဆိုလို့ဒီနေ့သုံးပါလုံးများပြီတော့နှလုံးနဲ့တရားပါတရားနှလုံးနဲ့ပါရှုရတဲ့ပုံမှာဝေဒနာရောတာတဏှာရောတာဖြစ်တဲ့မဲ့ပေါ်ပဲတပည့်ရမရှုတဲ့ပုံကတော့ဝေဒနာဖြစ်เสียတဏှာဥပါဒံကံဗတိကရံမရမကွာပြီ။ဓာတ်ကွာတယ်ကွာ။ရှုတဲ့ပုဂ္ဂိုလ်ကံတရားပြတ်။မရှုတဲ့ပုဂ္ဂိုလ်ကံတရားပြတ်။ကံတရားဆက်တယ်ဆိုတာကဲအာရုံရဓမ္မရဲ့ရိပ်မိ။ကံတရားဆက်တယ်ဆိုတဲ့အကွာဟာလေဒကာကျော်သိဉ္စုကံတရားဆက်တယ်ဆိုတာဘာလို့ဆက်တာရမေရမ။ဥဝိနာပဲအပေဝိမပြတ်သေးတာ။တံမြာဆက်တယ်ဆိုတာဥပ္ပိသံမြာပြတ်တယ်ဆိုတာဥရင်းနာပြီးအပေလေးလွတ်တာတော်လို့ချမ်းသာပေါ်ရဒါကဒီနေ့ဘုလို့လို့ရှင်းရင်ဘယ်ခီးပေါက်တယ်ဘုမလို့လို့ရှင်းရင်ဘယ်လိုခီးဆက်တယ်ဆိုတာဒီနေ့နှလုံးရှင်းတယ်လောက်တဲ့ဘုကိုကြတော့ဝေငါညောတာဒနာညောတော့ပြီးမဲ့တော့မဲ့ဘဝကြဒါနဲ့မဲ့ရတော့ပြိလိုက်တာတွေကုန်ကုန်ပြိလိုက်တာကုန်လို့ပြိလိုက်တာကုန်လည်းတဏှာနည်းရောတော့နိဗ္ဗာန်သာဩလွတ်လွတ်တဲ့ပုဂ္ဂိုလ်ကနိဗ္ဗာန်ရရှင်းပြီနော်ဒါမလွတ်တဲ့ပုဂ္ဂိုလ်ကြတော့ဒီဝေဒနာရဲ့ပေါ်မှာနဲ့ဝေဒနာပြည့်စရာဝေဒနာပြည့်စရာတဏှာဆိုတော့မဆက်ဆက်တော့ဒနာပြည့်စရာဘုရားဒနာပြည့်စရာကံကဘုရားပြည့်စရာသွားပြီတဲ့ဇာတိဘောကတော့မှမသိဘူးပြိတ္တိနေရမှာဘောကတော့မှမသိဘူးတဲ့ဘယ်လောက်ကြောက်ရကောင်းလဲဒါဘယ်ပုဂ္ဂိုလ်မှဆက်သွားတာအလုံးမဲ့တဲ့ပုဂ္ဂိုလ်မှဆက်ဒါပြန်အလုံးမဲ့တဲ့ပုဂ္ဂိုလ်ရတာတန်းထားတယ်ဒီမဲ့ကံသွားလိုက်ဝေနာပေါ်ရင်ပေါ်ရင်ဒါလေးရရှိသေးလားမရှိလားကြည့်လိုက်တဲ့အခါကျတော့မရှိမှမသိဘူးမရှိရာရာနေစာသိရာရာမဲ့မရှိတာသိတာဒီဘက်ကမရှိတာသိတာဒီနောက်ဝင်လိုက်တဲ့အတွက်ဒီအရှင်ကြီးကတမ်းမှန်လို့တမ်းစရာအဆက်အဆက်အစပေါ်သေးတယ်မပေါ်တဲ့တွေလို့ဒီဘက်မှာတဏှာချုပ်ဥပါဒံချုပ်ကံချုပ်ဇာတိဟူလေအကုန်ချုပ်တယ်ဆိုတဲ့ဇာတိကဓမ္မကမက်ကချုပ်စီတာပေါ်ရဝေဒနာပစ္စယတဏှာကိုဖြင့်ရပ်ပါတယ်။ဝေဒနာရောတာတဏှာရောတော့နဲ့ပဲတတိယတို့ကျိုးရပါတော့မယ်ဆိုတော့ကိုယ့်ကိုယ်တဏှာရင်ဆုံးဖြတ်ချက်ကြ။ကျင့်လား။ကဲနဲ့ကမှဆက်ကြတယ်နိုင်ရှိ